ချင်းမာပင်ခရိုင်စကိုင်းတိုင်းထိတ်လန့်6ချားပွေရာဥပဒေမဲမှုကြီးတစ်ခုဖြစ်ခဲ့ပါတယ်စွမ်းတူမောင်ဆိုတဲ့ဘုန်းကြီးလူထွက်လူတက်မှုတွေနဲ့ဆွဆွဲခံရပြီးစားလင်းကြီးအထည်ဆက်ယုံချီမြင်းနဲ့အထည်ဆက်ယုံပဲဘိုက်ကြီးတယ်ပါမကြံတပ်ဖြတ်ထားတယ်လို့ဆွဆွဲခံရတဲ့စွမ်းတူမောင်ကူNUG MOD ကခရိုင်ကိုကဲရာထူးတိုးပေးပြီးတဲ့နောက်ပိုင်းမှာဘုံကားဆိုတဲ့ BNR တက်ကိုဖြိုချပြက်စီးပြီးကာကွယ်ဝင်ကြီးဦးရင်မူကိုယ်တိုင်အမိတ်ပေးခဲ့တယ်ဆိုတဲ့သတင်းအပြင်ကိုဒီကနေ့ခရိုင်ကိုကဲမှုရဲ့ခိုင်းစီချက်အရာသူ့ရဲ့ PA ရဲဘော်အဆင့်ရှိတဲ့လူဟာတရင်မှုပလဲမောင်ကိုနတ်ထင်ကိုတိတ်ပြီးအစည်းအဝေးလုပ်မယ်ဆိုပြီးအစည်းအဝေးခန်းပါတယ်တနက်နဲ့ပြက်တက်လိုက်ပါတယ်ခင်ဗျာမနေ့ကတော့ကျွန်တော်အချင်းလေးပြောခဲ့ပါသေးတယ်နောက်ဆုံးပါခရိုင်ပကဖကိုကေမှုစွမ်းသူမောင်ကတရင်မှုကိုတနက်နဲ့ပြစ်တယ်ဒီတရင်ဟာတော်မီပမာပြန်ထန်သွားပြီးတော်လန်ရေးတခွင်လုံးစိန်ကောင်းပွဲရဝမ်းနေပွဲရအားပြက်ပွဲရအချိန်ကြီးအဖြစ်ရောက်ရှိသွားခဲ့ပါတယ်တချို့ကပြောကြတာကငကားချိန်စာတင်ပြီလားဘုံငကားကိုအနိုင်ကျင့်ဘုံငကားကိုမတရားဆွဆွဲခဲ့တယ်သူတွေအခုတော့ငကားချိန်စာတင်ပြီလားပလဲမှာငကားချိန်စာတင်ကြပြီလားတချို့ကပြောကြတာကပြည်သူချိန်စာတင်ပြီလားအညာသူညာသားတွေဟာဗတ်စစ်အာဏာရှင်တော်လှန်ရေးအတွက်နားကပန်ထားတဲ့ငကပ်ပါမချင်ပုတ်ထဲကဆန်ပါမချင်စဘာပါမချင်လှူပြီးဒီတော်လှန်ရေးမှာအာတတရောတက်တက်ကြွကြွနဲ့အလုံးစုံစွန့်လွတ်ပါဝင်ခဲ့ကြတယ်အညာပြည်သူတွေကဒီနေ့တော့ဒီကျေးဇူးတွေဆက်နေပြီစွမ်းတူမောင်ကြားရှိတဲ့သတင်းတွေအရစွမ်းတူမောင်ဟာငကိုကဖုန်ကြီးတစ်ပါးဖြစ်ပြီးနမခကဗိုလ်ကြီးဗိုလ်မှူးများနဲ့ကတော်များနဲ့အဆက်အသွယ်ရှိတဲ့ဖုန်ကြီးတစ်ပါးဖြစ်ပါတယ်ဒါအပြင်မှာဒီကတော်များနဲ့ကာမဆက်ရှင်မှုတွေရှိတယ်ပါရာဇိကကြထားတယ်တော်လိုင်းရေးဖြစ်တော့ဒီတော်လိုင်းရေးအောက်ကိုဝင်ဘူမတိကောမတီနဲ့ NUG MOD ကလူသက်သမားဖုန်းကြီးလူရဲ့ပါဇာဇိကကြတဲ့သူကိုခရိုင်ကုတ်ခန့်တော့အခုရင်းမာပင်မှာ9ပါးတွေမှောက်ကုန်တာပေါ့အရှိကခရိုင်ကုတ်ကရေးမှုကဗိုလ်တန်မတိတယ်ဗျာဒီဗိုလ်တန်မတိကလည်းလူပေါင်း23ယောက်ကိုတပ်ဖြတ်ပြီး၎င်းကိုယ်တိုင်တပ်ဖြတ်ကြောင်းဝန်ခံထားပါတယ်ဒီလူမျိုးခရိုင်ကုတ်ကနေနောက်တစ်ဆင့်စွမ်းတုံမောင်နှစ်ပါလုံး2ယောက်လုံးဖုန်းကြီးလူတွေကြီးပါပဲကရုံးရှုပ်ရင်ရှင်းမရဘူးကရုံးတွေရှုပ်တာရင်းမာပင်မှာရှင်းမရတော့ဘူးရင်းမာပင်နဲ့ရှင်းမရတော့ဘူးတတိုင်းပြည်လုံးကတော်လန်ရေးအပေါ်မှာအင်မတန်စိတ်ပြက်ပြီးအင်မတန်ကိုအယုတ်ကြီးကင်းမဲ့လာတဲ့အခြေအနေကိုရင်းမာပင်ပကဖရီရဲ့လှုပ်ဆောင်ချက်ကြောင့်တော်လန်ရေးဟာအင်မတန်ကိုထိခိုက်ဆုံးရှုံးခဲ့ရပါတယ်ပလဲမောင်တရင်မှုပလဲမောင်ဆိုလို့ဒီနေရာမှာကျွန်တော်တခုပြောချင်သေးတယ်ပလဲမောင်ကအမှန်ဆို3ယောက်ရှိတယ်လို့ကျွန်တော်တို့ကြားပါတယ်တလောကအဲ့ဒီရင်းမာပင်ကပဲပလာဖလာမြို့နယ်တာဝန်ခံလားဇော်ထက်လွတ်တော်အမတ်NLDလွတ်တော်အမတ်ဇော်ထက်ရဲ့အိမ်မှာအိမ်အောက်မှာတရက်သီးနဲ့တရင်သီးစားမိပြီးတွေးတိုးပြီးသေသွားတယ်ဆိုတဲ့ပလဲမောင်ကတယောက်အလောင်းဖြောက်တာဇော်ထက်တို့တက်ပြီးအဲ့ဒီပလာဖကအဲ့ဒီပလဲမောင်ကပလာဖပြန်ကြားရေးတာဝန်ခံတယောက်အခုပလဲမောင်ကရင်းမာပင်ခရိုင်တရင်မှုခရိုင်တရင်16ရဲ့တရင်မှုတယောက်MNDAA PLA တို့စီမှာတင်နန်းဆင်းခဲ့တဲ့စစ်ပုံကြတယ်ရဲဘော်တယောက်မုံရွာတက္ကသိုလ်ကညမာစာကျောင်းသားအခုဖုန်ကြီးလူတွက်နဲ့သူ့ရဲ့ကပ်ပိယာနှစ်ဖူးတနက်နဲ့တစ်ပြီးလို့တေသွားရရှာတဲ့လူငယ်ခေါင်းဆောင်ပညာတတ်တယောက်ဒီအချိန်မှာအာရမတွေကြီးစိုးနေပြီဒီအဖြစ်အပျက်တွေပြစ်ပြီးတကာလဗီဒီယိုဖိုင်တစ်ခုတက်လာပါတယ်အဲ့ဒီဗီဒီယိုဖိုင်ကိုရိုက်သူကတရင်မှုကိုတက်ရန်ရှေ့ခိုင်းသူခရိုင်ကိုကဲမှုစွမ်းသူမောင်ဖြစ်ပြီးဖြေကြားသူကတော့တက်တဲ့သူ့ရဲ့ကပ်ပိယာရဲဘော်ငါပြိုးတယ်ဗျာနော်ညီမပေါ်ကားလို့ဗျာယုံစရာကောင်းလိုက်တာဘိုလ်စွမ်းကိုလှုပ်ချင်ဘူးတဲ့သူ့ကိုပြောလို့သူကဘိုလ်စွမ်းကိုမလှုပ်ချင်ခင်ပြစ်လိုက်တယ်ပေါ့300အကျွေးမပေးနိုင်လို့3000နဲ့ဘိုလ်စွမ်းကိုလှုပ်ချင်ဘူးရဲဘော်ငါဖြိုးကိုအဲ့ဒီတရင်မှုပလဲမောင်ကပြောလို့ဒလန်မို့လို့တရှို့မို့လို့လေပြစ်တတ်ပါတယ်လို့ဗီဒီယိုဖိုင်မှာပါတယ်မြန်မာပေါ်ကားတက်စိုးလိုက်တာဗျာဘိုလ်စွမ်းကိုလှုပ်ချင်ချင်းဘိုလ်စွမ်းနာကလူကိုလှုပ်ချင်ခိုင်းမလားတရင်မှုတယောက်နောက်မှာတက်တောင်ဘူလူရှိတာပဲအချိန်မျိုးပြစ်ပလိုက်လို့ရတာပဲလေဗျာနော်ဒီကိစ္စပေါ်သေးသေးတော့ဖြစ်မနေဘူးဗျာNUGရဲ့ COC ဆိုတာကြီးတစုံလုံးကြိုက်ချိုးခံလိုက်ရတဲ့
အခြေအနေကြီးကိုဖျက်ခနဲ့တွေးလိုက်ရတယ်လို့ဥပဒေကင်းမဲ့ချင်းတရင်မှုတော်နှစ်ထင်တနက်နဲ့တိပြင်းအခြားပြည်သူလူထုနဲ့ရဲဘော်တွေဆိုရင်တော့ပြောမနေနဲ့တော့အရင်တစ်ခေါက်ကရန်ရှင်းအောင်ဆိုတဲ့တရင်မှုရင်းမာပင်ခရိုင်တရင်36လားတရင်နံပါတ်မေ့နေလို့ရန်ရှင်းအောင်ပေါ့ဗျာပြီးတဲ့ရဲမေလေးတယောက်ကိုမရင်းကျင့်ပြီးခြေတလုံးမှာဓာတ်နဲ့မှုန်းတဲ့ကိစ္စလေ COC အောက်ကပဲလေပါလာဖာကမ်ဘလူပါလာဖာတာဝန်ခံလားကမ်ဘလူလားငမဲမောင်မဲလားမဲကြီးလားလွတ်တော်အမတ်အချုပ်တွေကနန်းစီရီယန်အကြောင်းသူကိုမရင်းကျင်တာလေအဲ့ဒီ COC အောက်ကသူတွေပဲလေ